အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပလက်ဖောင်းမီဒီယာကနေအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ထူးခြားဆန်းပြခံရရကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အနေနဲ့ပိရမစ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ဆက်ပြီးသားတွေလည်းရှိပါတယ်ဒီနေ့မှာတော့ကျွန်တော်ကပိရမစ်နဲ့ပတ်သက်တဲ့ဟာကိုသီးသန့်တစ်ခုအနေနဲ့ကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပိရမစ်တို့ပြောလိုက်ရင်အီဂျစ်ကိုပြေးပြီးမြင်ကြမယ်ထင်ပါတယ်အီဂျစ်ပြည်ကြီးဟာတမိုင်းကြောင်းရှေလျားလှတဲ့နိုင်ငံတစ်ခုပါပဲပိရမစ်တွေကို BC 2800ကနေ BC 2800လောက်ကတည်းကစတင်တည်ဆောက်ခဲ့ကြတာဖြစ်ပါတယ်အချို့မှတ်တမ်းတွေမှာတော့ BC 2548 2524လောက်ကစတင်တည်ဆောက်တာလို့ဆိုထားပါတယ်ကမ္ဘာအံပွဲ9ပါးထဲမှာတစ်ခုအပါဝင်ဖြစ်ပြီးတော့ဂီဇာမှာရှိတဲ့မဟာပိရမစ်ကြီးကတော့အထင်ရှားပဲဖြစ်ပါတယ်ဒီဘက်ခေတ်ပညာရှင်တွေကပိရမစ်တွေဘယ်လိုတည်ဆောက်တယ်လဲဆိုတာကိုလေ့လာနေကြပါတယ်ပုံသဏ္ဍာန်အမျိုးမျိုးကွဲပြားတဲ့စာတမ်းတွေလည်းထွက်ပေါ်ခဲ့ပါတယ်ပိရမစ်တွေကိုတည်ဆောက်တဲ့အခါကြောက်တုံးတွေကိုဘယ်လိုတည်ဆောင်ခဲ့တာလဲ။ဘယ်ကတည်ဆောင်ခဲ့တာလဲ။တည်ဆောင်တဲ့အခါမှာအချို့ကအတန်လှိုင်းတုန်ခါမှုနဲ့တည်နိုင်တယ်လို့ဆိုကြပါတယ်။ဟုတ်ပြီ။ဒါဆိုရင်အဲ့ဒီလောက်ကြီးမားတဲ့ကြောက်တုံးကြီးတစ်ဒုံရွေးလာဖို့အတန်လှိုင်းတုန်ခါမှုကိုဘယ်ကထွက်လွန်မလဲ။ဒါနံပါတ်1စဉ်းစားစရာအချက်ဖြစ်ပါတယ်။အချို့ကတော့ရေအားနဲ့လို့လည်းပြောကြပြန်ပါလေ။ကဲဗျာဒါဆိုရင်ဆက်ပြီးစဉ်းစားကြည့်အောင်ကြောက်တုံးကြီးတစ်ဒုံကိုတည်နိုင်မဲ့ဒူးမြောင်းကဘယ်မှလဲဆိုတာဆက်စဉ်းစားရမှာပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်ကပိရမစ်တွေဘယ်လိုတည်ဆောက်ထားတယ်လဲဆိုတာကိုသိရအောင်ဘိသုကပညာရှင်တွေထုတ်ဖော်ထားတဲ့အကြောင်းလေးကိုရှာဖွေတင်ဆက်ပေးလိုက်ပါရစေခင်ဗျာပိရမစ်တွေရဲ့တည်တံ့ဟာနှစ်ပေါင်း 2,000 ကျော်ရှိနေပြီဖြစ်ပေမဲ့အစဉ်အဆက်ဆွေးနွေးညှင်းခုန်နေရဇာတ်ကတော့ဘယ်လိုတည်ဆောက်ခဲ့ရတာလဲဆိုတာပဲဖြစ်ပါတယ်ပိရမစ်တစ်ခုတည်ဆောက်တဲ့အခါမှာနှစ်တန်ခွဲလောက်ရှိတဲ့ကြောက်တုံးတွေနဲ့တည်ဆောက်ရတာဖြစ်ပြီးလူပေါင်းသသိန်းလောက်ကလုံအားပေးရတယ်လို့နှစ်ပေါင်း 20 ကျောင်းတည်ဆောက်ရတာဖြစ်ပါတယ်အဲ့ဒီတော့လေလောနဲ့ကြောက်တုံးကြီးတွေတည်ဆောင်ဖို့ကရိန်းတွေပဲကရခဲ့တာလေကရိန်းတွေမရှိဘူးဆိုရင်ဂျိုသားတွေလာပြီးတိဆောက်ပေးတာလားဆိုပြီးတော့ငင်းခုန်နေကြပါတယ်မြမောက်ခေတ်ပညာရှင်တွေကတော့ theory နှစ်ခုကိုထုတ်ဖော်ထားခဲ့ကြပြီမဲ့အဲ့ဒီ theory နှစ်ခုစလုံးကမမှန်ကန်နိုင်ဘူးလို့လည်းဆိုထားပြန်ပါတယ်ပထမ theory တစ်ခုကတော့ပြင်ပချင်းကလန်းနဲ့ကြောက်တုံးတွေအပေါ်မှာတင်နိုင်ရေးပါပဲပိရမစ်တိဆောက်မှုရဲ့သဘောအရအောက်ခြေကကြီးမားကျယ်ပြန့်ပြီးအပေါ်ကိုတက်လာနေရှူးသွားနေဖြစ်တာကြောင့်အပေါ်ကိုကြောက်တုံးဘလို့တဲမလဲဆိုတာပါပဲဒီ theory အရချင်းကက်လန်းကမဆောက်လာလေလူတွေကအပေါ်ကိုတင်ဆောင်နိုင်ရခတ်လာလေပါပဲသဘောတရားအရ800ခန့်နှုန်းသောမဆောက်မှုဖြစ်နေရင်တော့လေးလံတဲ့အရာကိုတင်ဆောင်နိုင်ရကခက်ခဲနေတတ်တာပါဂီဇာကုန်းမြင့်လိုနေရာမှာတိဆောက်ထားတဲ့ပိရမစ်မှာအောက်ခြေချင်းကက်လန်းမရှိသလိုဆောက်လို့ရလုပ်ငန်းခွင်ကြီးကြီးမားမားပြုလုပ်ထားတယ်ဆိုတော့အထောက်ထားကလည်းရှိမနေပြန်ပါဘူးနောက်ထပ် theory ကွဲတစ်ခုကတော့ Herodotus machines တွေကိုအသုံးပြုနိုင်ွယ်ရှိတယ်လို့ဆိုထားပါတယ်ဒီဆက်ကြီးတွေအကြောင်းကိုရှေ့ခေတ်အီဂျစ်ကသင်္ချိုင်းဂူပကြီကားတွေမှာတွေ့နိုင်မှာပါအဲ့ဒီဆက်ပုံစံမျိုးကိုဒီဘက်ခေတ်အထိအီဂျစ်ကလယ်သမားတွေကနိုင်မြစ်ကရေတွေတည်ဆောင်နိုင်ဖို့လှုပ်ဆောင်ခဲ့ကြဝေးပါတယ်ဒါပေမဲ့လည်းအဲ့ဒီနီးနဲ့ကြောက်တုံးတွေကိုတည်ယူမယ်ဆိုရင်တစ်တော့တတော်လုံးပြောင်းသွားတဲ့တတိတစ်တွေကိုအသုံးပြုပြီးတိဆောက်ရမှာဖြစ်ပါတယ်ပြောရမယ်ဆိုရင်အီဂျစ်မှာမဟာပိရမစ်တစ်ခုတည်းရှိခဲ့တာမဟုတ်ပါဘူးပိရမစ်ပေါင်းများစွာရှိပါတယ်အဲ့လိုပိရမစ်ပေါင်းများစွာကိုတိဆောက်ဖို့တစ်တွေကိုအသုံးမယ်ဆိုရင်လုံးဝကိုမလုံလောက်နိုင်ပါဘူးဒီတော့ theory နှစ်ခုစလုံးနဲ့ပညာရှင်တွေကချိန်ထိုးစဉ်းစားခဲ့ပင်မဲ့လည်းမအောင်မြင်နိုင်တာကိုတွေးရမှာဖြစ်ပါတယ်နောက်ထပ်အခြားသော theory ကတော့အတွင်းပိုင်းကိုအရင်တိဆောက်ခဲ့တာဖြစ်ပြီးအတွင်းပတ်လန်းတွေဖြစ်တဲ့စင်ချေချောလန်းတွေကနေကြောက်တုံးတွေကိုတည်ဆောင်ကြီးတော်မှာအပြင်ပိုင်းနိုင်ငံတွေကိုမှန်ခဲ့တာလို့ပြောကြပြန်ပါတယ်ဒီ theory ကနီးစပ်တယ်ဆိုပေမဲ့လည်းအဲ့ဒီရှော့ဆော့လန်းအတိုင်းတည်ဆောင်ရေးကဘလို့လုပ်ခဲ့တာလဲနောက်ပြီးတော့အပြင်ပိုင်းနိုင်ငံဖြစ်တဲ့တရိကန်ပုံစံရအောင်ဘလို့မှန်မလဲဆိုတာကဆက်ဆက်လာပြန်တဲ့အတွေ့ပဲဖြစ်ပါတယ်ဒါဆိုရင်တိဆောက်ရခက်ခဲတဲ့ pyramid တွေကိုဘာကြောင့်တိဆောက်ခဲ့တာလဲတိဆောက်ရတဲ့အကြောင်းရင်းကိုကျွန်တော်ကဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာအီဂျစ်သမိုင်းကြောင်းရဲ့အစကနဦးကာလမှာပြည်စုံကျွယ်ဝတဲ့သူတွေဟာမက်စတာဘတ်လို့ခေါ်တဲ့ကြောက်ခုံတဲ့သဏ္ဍာန်တူတဲ့ဂူတင်းကြိုင်းတွေနဲ့တင်းကြိုလေးရှိပါတယ်။အီဂျစ်ဆိုင်ရာပညာရှင်တွေရဲ့လေ့လာတွေးရှိချက်အရပထမဦးဆုံးသမိုင်းဝင်ပိရမစ်ကိုတည်ဆောက်ခဲ့တဲ့သူကဘိသုကပညာရှင်အင်ဟိုထက်ဖြစ်ပြီးတော့ဖာရိုဘရင်ဒီဂျိုဇာရဲ့ပိရမစ်အတွက်တည်ဆောက်ပေးခဲ့တာဖြစ်ပါတယ်။အင်ဟိုထက်ကမက်တာဘတ်ကြောက်တုံးတွေကိုတစ်ခုပါတစ်ခုဆင့်ပြီးတော့အဆောက်အဦတိဆောက်ဖို့ပထမဦးဆုံးအကြံရတဲ့သူလဲဖြစ်ကောင်းဖြစ်နိုင်ပါလေ။အဲ့ဒီလိုပြုလုပ်ခဲ့တာကြောင့် negative တွေပမာအဆင့်တွေပါရှိပြီးတော့အထက်ကိုမြင့်တက်လာတာနဲ့အမျှအရွယ်အစားသင်းငယ်သွားတဲ့အဆောက်အဦပုံစံတစ်ခုကိုဖြစ်ပေါ်လာစေတာဖြစ်ပါတယ်။အဲ့ဒီအကြံအစီရဲ့ရလာကတော့ဒီဂျိုဇာဘရင်ရဲ့ negative pyramid မှာ
ปงปองนี่ราพี่บาร์เลยอะไรปีเรื่องมาเดชองตัวเลยพาโรบินเนี่ยวิ่งยิงกางเงินมองก็ตั้งหลังนั่งบัวด้วยจีมาเลยลีกเดียปงแซนวีก็ทุบเสร็จท่าราพี่บาร์เลยเอ็งหัวทับเย่เอาเมียมุกอ่ะเย่ป่าเลยเอาเมียมุกตะคุบพี่บีรอเน่าลาเลยอีเจ้าด่าวีก็รอฉันจะตะคุบพี่เข้าบาร์เลยปีเรื่องเมื่อเด็กก็อเมียอเมียตีสาวเด็กกาลามาพาโรบินเนี่ยแต่อุตส่าห์ไปเสนอเนี่ยได้สั่งจับพี่บอลนี่ก็ใช่ไหมพี่บาร์เลยအဲ့ဒီအချိန်မှာဂီဇာနီးတဝိုင်းမှာအထင်ရှားဆုံးသောပိရမစ်တွေကိုတိဆောက်ခဲ့တဲ့အချိန်လည်းဖြစ်ပါတယ်။အချိန်ကာလကြာမြင့်လာတဲ့အခါမှာတော့အုတ်ချုပ်မှုအာဏာကပြန့်ကျဲလျော့ရဲလာပြီးတော့ဒုတဲ့အလွန်ကြီးမားတဲ့ပိရမစ်တွေကိုတိဆောက်နိုင်ရန်လိုအပ်တဲ့အရင်းအမြစ်တွေကိုလည်းထိန်းချုပ်နိုင်တဲ့စွမ်းဆောင်မှုနဲ့စိတ်အားထက်သန်မှုကညော့နေလာတာဖြစ်ပါတယ်။အဲ့ဒါကြောင့်မို့နောက်ပိုင်းမှာတိဆောက်လာတဲ့ပိရမစ်တွေဟာအရင်တော့ကတိဆောက်ခဲ့တဲ့ပိရမစ်တွေနဲ့နှိုင်းယှဉ်ကြည့်လိုက်မယ်ဆိုရင်အရွယ်အစားသေးငယ်တာတိဆောက်ထားတဲ့အခါမှာကောင်းကောင်းမွန်မွန်မရှိတာအလော30ဖြစ်နေတာတွေကိုတွေ့ရမှာဖြစ်ပါတယ်။အီဂျစ်တွေရဲ့ပိရမစ်တိဆောက်တဲ့အချိန်ကာလကျော်လွန်ကုန်ဆုံးပြီးနှစ်ကာလအတော်ကြာလာတဲ့အခါမှာလက်ရှိမှာတော့ဆူဒန်နိုင်ငံဖြစ်နေတဲ့နေရာမှာအီဂျစ်ကနာပါတာဘုရင်တွေလက်ထက်ကိုရောက်လာခဲ့ပါတယ်။နာပါတာဘုရင်တွေရဲ့လက်ထက်ကိုအရောက်မှာတော့ပိရမစ်တိဆောက်မှုပြန်လဲထွန်းကားလာခဲ့တာပဲဖြစ်ပါတယ်။နာပါတန်တို့ရဲ့အုပ်ချုပ်မှုဟာကာလတိုတောင်းပြီးတော့ BC 662ခုနှစ်မှာကုန်ဆုံးခဲ့ပေမဲ့လည်းအီဂျစ်တွေရဲ့လွှမ်းမိုးမှုကဖျောက်ဖျက်မရနိုင်တာကြောင့်တော်တော်လေးကိုအားကျစရာဖြစ်တယ်လို့အတူယူစရာလည်းဖြစ်စေခဲ့ပါတယ်။နောက်ပိုင်းကာလလက်ရှိဆူဒန်လို့ခေါ်တဲ့နေရာမှာရှိတဲ့မီရိုပီယန်ခေတ်ခမန်းကြီးအပြင် BC 300ကနေ AD 300လောက်အတွင်းမှာဖြစ်နိုင်ပါတယ်။အဲ့ဒီအချိန်မှာပိရမစ်တိဆောက်တာကလည်းအကြီးအကျယ်ကိုပြန်လဲထွန်းကားလာခဲ့ပြန်ပါတယ်။အဲ့ဒါကြောင့်ပဲကိုယ့်ရဲ့ကိုယ်ပိုင်မဟုတ်ပေမဲ့လည်းအီဂျစ်တွေရဲ့လွှမ်းမိုးမှုဟာတော်ဝင်ပိရမစ်ဂူသင်္ချာ200ကျော်ကိုမြို့တော်နဲ့အနီးတစ်ဝိုက်ဒေသမှာတိဆောက်ခဲ့ကြတာကိုတွေ့နိုင်မှာဖြစ်ပါတယ်။ဒါကရှေ့ခေတ်အီဂျစ်တွေရဲ့လွှမ်းမိုးမှုအကြောင်းလေးပဲဖြစ်ပါတယ်။ဆိုတော့အီဂျစ်တွေနဲ့ပတ်သက်တဲ့ဒီမျိုးရိုးစင်ဆက်တွေဟာဘာကြောင့်ပိရမစ်တွေကိုတိဆောက်တယ်လဲဆိုတာအနည်းငယ်သိရှိသွားပြီထင်ပါတယ်။ကဲဗျာဒါလို့ဆိုရင်ပိရမစ်တွေတိဆောက်မှုနဲ့ပတ်သက်ပြီးတော့ဘာကြောင့်အဖြေရှာမရတာလဲနဲ့ပိရမစ်တွေကိုဘာကြောင့်တိဆောက်တာလဲဆိုတာကိုသိကြပြီထင်ပါတယ်။တကယ်တော့အာနာရှင်တွေကသူတို့လိုအပ်တဲ့သူတို့ရဲ့ဂူဘိမှန်တွေအတွက်လူသားတွေကိုအသုံးပြုတိဆောက်ခဲ့တယ်ဆိုတာနောက်ဆုံးမှာတော့အဖြေပေါ်လာခဲ့ပါတယ်။ဒါပေမဲ့တိဆောက်တဲ့နေရာမှာဂျိုသားတွေတိဆောက်ခဲ့တာလားဘယ်လိုမျိုး theory တွေနဲ့တိဆောက်တာလဲဆိုတာကတော့လက်ရှိမျက်မှောက်ခဲ့ပညာရှင်တွေကိုယ်တိုင်အဖြေရှာလို့မရသေးပါဘူး။တကယ်ကိုအဖြေရှာမရဘဲနဲ့လည်းဖြစ်နေအောင်မှာပါ။နတ်ဖျားတွေကပဲကူညီခဲ့တာလားဂျိုသားတွေတိဆောက်ပေးတာလားဆိုပြီးစကားတွေပြောကြရင်လည်းအငင်းပွားကြအောင်မှာဖြစ်ပါတယ်။ဆိုတော့ကျွန်တော်အစီအစဉ်လေးကိုဒီမှာပဲရန်နာလိုက်ပါရစေ။ပရိသတ်တွေအားလုံးပဲကျန်းမာပျော်ရွှင်တဲ့မိသားစုဘဝကိုထာဝရပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။